ရတဲ့ကျွန်တော်ဒီဒီချင်းနာပိုင်းထဲမှာအဲချင်းနာပိုင်းထဲမှာဘယ်လိုတိုင်းမှန်းယူဆိုတဲ့ချင်း single လေးတစ်ပုတ်ထွက်ပါမယ် MPV ပါတစ်ခါထွက်မှာပါအဲ့ဒါပြီးတော့ရင်တော့ကျွန်တော်နောက်နှစ်ပုတ်သုံးပုတ်လောက်ထပ်ပြီးတော့ MPV တွေထွက်မယ်ပြီးတော့ရင်ဟို solo album လာပါမယ်ဗျဆင်လာပိုင်းဟုတ်ဟင်းဒီဒီတော့ဆိုတော့တချင်းစာသားလေးတိုင်းပဲရိုက်ထားတာပါဒီချင်းလေးကဟိုကျွန်တော်လက်ထဲရောက်တာ၄-၅နှစ်ရှိပဲရှိပါပြီအခုတော့တကယ်အကောင်းဆုံးဖြစ်အောင်ရိုက်ထားပါတယ် V7 Entertainment ကတို့ organize လုပ်တာပေါ့เนาะအလွန်အလွန်တချင်းလေးဟုတ်အလွန်တချင်းလေးမောဒီမှာအသေးကွဲလူနားမတောင်ပါနဲ့လို့တော့ပြောထားပါတယ်ဒီကလေးမမလားမမတော့ဖြေးမလားဖြေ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 းဩသမီးနာမည်ဘယ်လိုခေါ်လဲတဲ့ပပသမီးလေးကပဲမလဲတဲ့ပြလိုက်ပါအောင်ပပသမီးလေးကဒီမှာဒီမှာပပသမီးလေးပဲမလာတော့အာမိုက်တွေ့ရင်စွဲတယ်အဲ့လိုဒီလုံးတန်ကြာရင်သူကရယ်ပေါ့နော်ကျော်ထင်ပါတယ်သူက music နဲ့ပတ်သက်လို့ကတော့တခုခုတော့လုပ်ပါလိမ့်မယ်ဟုတ်ကဲ့ဟုတ်အဲ့တခုတော့ရှိရပါလဲဆိုတော့ကျွန်တော်တို့ကအခြေအနေတခုပေါ်မှာမူတည်ပါပေါ့နော် parallel သွားလို့အဆင်ပြေနိုင်တယ်ဆိုအဲ့ parallel တိုင်းလုပ်ပေးမှာပါဒီတိုင်းတခုတည်းတော့ကျွန်တော်တို့ဟိုပညာရေးကိုကျွန်တော်တို့လို့ပေါ့နော်ကျွန်တော်တို့ခေတ်ကလို့ပညာရေးကိုလွတ်ပြီးတော့ဒီအနုပညာလိုင်းတွေကိုသွားဖို့တော့တိတ်တော့စီစဉ်မရှိဘူးသူပညာရုပ်တရား basement တရားခိုင်အောင်လုပ်ပြီးတော့မှဒီအနုပညာကို parallel သွားဖို့စိတ်ကူးရှိပါတယ်ဟုတ်ကဲ့ကျွန်တော်ဆယ်လာပိုင်းကျကျွန်တော်ခွေလေးထွက်ပါမယ်အားပေးကြပါလို့ပြီးသွားတဲ့ခါကျဒီတဲ့အနုပညာလုပ်တယ်လေအများကြီးကျွန်တော်လုပ်ဖို့စူးစမ်းနေပါတယ်ခေတ်ခြေနေရကျွန်တော်တို့ကအခြေအနေတစ်ခုပေါ်မှာမူတည်ပြီးတော့စီးမျောရတာဖြစ်တဲ့အတွက်အချိန်ကြာကောင်းကြာနိုင်ပါတယ်အဲဒီအတွက်ကိုနည်းနည်းလေးသတိခံပေးကြပါအဲတခုရှိတာပါလဲဆိုတော့ခါကျလုံးသမျှအနုပညာအတိုင်းတော့တကယ်ဟိုအင်အားပြည့်တဲ့ဒါကဟိုပေါ့နော် quality qualifying ဖြစ်တဲ့အနုပညာဖြစ်အောင်တော့စူးစမ်းတင်ဆက်ပါမယ်လို့အားလုံးကိုပြောချင်ပါတယ်ဗျ